Hello, Alomingraba, MITDC, Kondira, the Nenjaw Nature Sovare, you know, Dine, Yawi Pito Mating Hindaro, Adobe Abda Nadown and Setimapano, Black Hindu, Blumio, install Luminous Redding Hindabe Pipare, a young general ready Adobe Abda Fair, CC Natown Setima, General, Black Hindu, install Luido. I don't view any lamb, but you know, Shimbia Pito, my people, you know, get us when you know, the general, the thing is, I'm starting him, I generally a YouTube channel, subscribe below all those when subscribe loop people down so far. Okay, ready, YouTube channel, and then pay and letting him a little, yeah, a chosen who she came as well. Now, that thing is in it, like and share, pin up paper, no, get us when you know, the Niyama, a crew, now the Black Hing, but not Black Hing, lady, don't have a sheet. Black Hing, Tima Bari Pale, but not Bari Pale, Rodi, the Niyama, the motion petri, Black Hing, yeah, not Rodi Niyama, motion petri, effects, yeah, but no, motion petri, Black Hing, motion petri, effects, Black Hing, motion petri, infinity, two, three motion grabbers, Dalidio. Install loop ya pido ma phi pare a yan song jano di ni ama di ma swan di pha ko la ji ma bo na di pha ko la ji da kha ma tu a di zsp installer so ra shi de a da le ye na bi lo di pha ma swan di motion factory bo na a da le de a kon lo phi sha pe ya ma bo na jano di pha ka ha wo motion effects di the ga ni na khu ko jino phi cha lai ma tong khu bo no di tong khu phai tong khu ko phi cha ma da premiere ba da ja ro adobe after effect ta kha de di adobe after effect thi ma thi ya da bo no da ma tu ga premiere twet le a thong phyu lo ya de so de ha le phi par de di tong phai ko regularly thau ma regularly thau bi ro extra here na phi par ma extra here na phi lai lo shin jino ro re da di thi ma phai re ko jino ro wa install loop ya ma bwa na ah blue install loop mele so da aw do set la bi do ji le la ji ba da so yan do di niya ma file 3 file thwet la ba de da so yan do da zsp installer bwa na zsp installer go ayin song regularly thau ma regularly thau bi do jino aw de di run as administrator ne ni bi do run pe ya ma bwa na di niya ma modify setter so da shi de AE scripts AE plugin bwa na and install so da shi de bwa na and install so da jino aw di ဖြုတ် ချ ခိုင်းတာ ဖြစ် ပါတယ် ဒီနေရာမှာကြည့်လိုက်မယ်ဆိုရင် zsp ဆိုတာကို ကျွန်တော်တို့ ဟိုဟာ လုပ်ကြည့်မယ် zsp zsp installer app ပေါ့နော် အဲ့ဒါလေးကို ဖွင့်လိုက်တယ် အဲ့ဒါလေးကို ဖွင့်လိုက်လို့ရှိရင် ဒီနေရာမှာ သူက and install လုပ်ခိုင်းတယ် အရင်ဆုံးနော် and install လုပ်ပါ သူက ပြောတာပေါ့နော် အဲ့ဒါဆိုရင် ကျွန်တော်က အဲ့ဒါလေးကို လောလောဆယ် are you sure you do consent yes ဒါလေးကိုလည်း close နဲ့ပိုင်မယ် yes ပေါ့နော် ကျွန်တော်တို့အတွက်ဒီနေရာမှာဒီအဲ့ဒီ installer ရှိပြီလား zsp zsp installer ရှိနေပြီလား ဆိုတော့သူ့ကို ဖွင့်ကြည့်လိုက်မယ် ဖွင့်လိုက်တဲ့အခါမှာဒီလိုမျိုးသူက ပေါ်ပေးတာပေါ့နော် and install အရင်ဆုံးလောက်ခိုင်းတာပေါ့နော် အဲ့ဒါကိုကျွန်တော်က and install ရှာလိုက်မယ် ပြီးရင် close နဲ့ပိတ်လိုက်မယ်ပေါ့နော် close နဲ့ပိတ်လိုက်လို့ရှိရင် သူက ဒါဆိုရင်အခု zsp installer မရှိတော့ဘူး zsp နော် zsp installer ထည့်ကြည့်မယ်တခေါက်နော် ဒါဆိုရင်တော့ သူက install ပြန်လုပ်ခိုင်းတယ် နော် install ပြန်လုပ်ခိုင်းတယ် ကျွန်တော်တို့က ဒါကို install ပြန်လုပ်မယ် ဟော ဒါဆိုရင် သူက install လုပ်နေပြီ ဖြစ်ပါတယ် နော် ဒီ software ကို သူက install လုပ်နေတာ နော် zsp installer ဆိုတဲ့ software ကို install လုပ်နေတာ ဖြစ်ပါတယ် ကဲ ဒါဆိုရင်တော့ အခု ဒါလေးတွေ install လုပ်ပြီးသွားရင် ကျွန်တော်တို့က နောက်ထပ် ဘာကို install လုပ်ပေးဖို့လိုသေးလဲ ဆိုတော့ ဒီ ဟိုဟာ ဒီဘက်ကိုလာမယ် ဒီဘက်ကိုလာပြန်ဒီဘက်မှာဆိုရင် motion factory ထဲမှာပါလဲဆိုတော့ ဒါ zsp installer ပါတယ်နော် ဒီထဲမှာလဲ ဒါဆိုရင် install successfully completed ပေါ့နော် ဒါ အောင်မြင်စွာဖြင့် သူ install လုပ်ပြီးတော့ဆိုတဲ့ဟာလေးပေါ်ပါတယ် ပြီးရင်တော့ close နဲ့ပိတ်လိုက်ပါမယ်နော် close နဲ့ပိတ်ပြီးရင်ကျွန်တော်ဒီဘက်မှာလဲ zsp installer ပါရင် အဲ့ဒါကိုဖြတ်မယ် ဒါကိုလည်းဖြတ်လိုက်မယ်နော် ဘာလို့ဆိုတော့တစ်ဖိုင်ထဲထားတာမဟုတ်လို့နော် ဒီထဲမှာကျွန်တော်တို့ဒီမှာပါတယ် ပြန်ဒီဘက်မှာရောပါလာပါနော်ဒီဘက်မှာလည်းဒီဘက်မှာတော့မပါတော့ motion factory zsp installer ဒီမှာလေးရှိနေတယ်နော်အဲ့ဒါကိုလည်းကျွန်တော်ကအဲ don't check
check automatically don't share lo me don't share so da zsb installer ko phwin da phaw no phwin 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 tha me no a yin song jaw lo ga zsb installer ko phwin tha pay ya me tu lo nait lai lo shin ZSP installer ကို phwin lo shin ta kha ta le de myo error le de ta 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 a lo shin tu ba min ne da set up paw ma le mu de da bo na set up chang le phit de ba de ka da shin a khu chano di niya ma ZSP installer di ma point ni bo na point ni be shin chano ro a naw tha di a the ma ban khu law daw ZSP shi le so di ma a do ZSP installer PN ဒီဘက်မှာ ZSP installer ဆိုပြီးတော့ရှိတယ်ပေါ့နော်ဒီဘက်မှာလည်းရှိတယ်နောက်ပြီးတော့ဒီဒီဘက်မှာလည်း ZSP installer ဆိုပြီးတော့ရှိရင်လည်းအဲ့ဒါလေးတွေကိုကျွန်တော်ကဖြတ်လိုက်မယ်နော် sorry delete လုပ်လိုက်မယ်နော် delete လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့က motion factory setter ဆိုတဲ့ဟိုဟာလေးပေါ့နော်အဲသူရဲ့ software တခုလိုတယ်အဲဒီဘက်မှာအဲဒီဘက်ကဟာကိုဖွင့်ချလိုက်မယ်ဒီ ZSP installer ကမလိုတော့သူ့အရင်ဆုံးအပြင်ကိုထုတ်လိုက်မယ်ZSP installer ကိုဒီဘက်မှာလေးထုတ်မယ်အဲဒီဘက်မှာရောရှိလားဒီဘက်မှာဖြတ်လိုက်ပြီနော်အဲဒါဒီ ZSP installer ကိုကျွန်တော်တို့အရင်ဆုံး install လုပ်ပေးရတယ်ဒါလေးပေါ့နော်ဒါ ZSP installer ပေါ့နော်အဲပြီးရင်ကျွန်တော်တို့ဒီအထက်မှာ motion factory ရှိမယ်နောက်ပြီးတော့ဒါ motion factory infinity 23ရှိမယ်ပေါ့နော်ဒါ motion factory effect ဆိုပြီးတော့ရှိမယ်ကြည့်တာဆိုရင်တော့ဒီထဲကဟာကိုအရင်ဆုံးနောက်တစ်ခုကဖြည့်မယ်ဒီ find the file ကို right click down extract here နဲ့ဖြည့်ပါမယ်အဲဒါလေးပေါ့နော်ဒါ crystal yes to all လောက်ပါမယ်ဒါဆိုရင်သူကဒါ motion factory motion factory and infinity infinity 23မှာတခါသူက2 infinity 3ပေါ့နော်အဲ့ဒီမှာသူက AE အတွက်ပါတယ် premier အတွက်ပါတယ်ပေါ့နော်အဲ့ဒါလေးတွေကိုဘယ်လိုမျိုး install လုပ်လဲဆိုတဲ့ဟာလေးကိုကျွန်တော်ဒီ video file ထဲမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်အဲဒါဆိုရင်တော့ဒါလေးပြအောင်ဒီကိုကျွန်တော်တို့စောင့်ပေးရမှာပေါ့နော် ZSP installer ကိုလည်းဖွင့်ထားပေးရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ဒါကိုဖြည့်ဖို့အတွက်ဖွင့်ထားတာမဟုတ်ဘူးเนาะကျွန်တော်တို့ software install လုပ်ဖို့အတွက်ဖွင့်ထားတာဖြစ်ပါတယ်အဲ့ဒီဒီ motion factory ကိုဒီထဲမှာထည့်ပြီးတော့ကျွန်တော်တို့က install လုပ် install လုပ်အောင်မယ်เนาะခဏလေးစောင့်ပေးရမှာဖြစ်ပါတယ် 96% ဖြစ်သွားပြီပေါ့နော်အဲအဲ့လိုဆိုရင်ဒါကကြတော့ဒီ infinity 2 theme မှာသူကတည်း premier အတွက်ပါတယ် after effect အတွက်ပါတယ်ပေါ့နော်အဲဒါဆိုရင်ဒီနှစ်ခုကရှင်းမယ်လို့ထင်ပါတယ်ဒီကနှစ်ဖိုင်ကျွန်တော်ဖြည့်ထုတ်လိုက်တာဒီမှာကြားလာတယ်အဲ့လိုဆိုရင်ကျွန်တော်ပြန်ပြီးတော့ပြန်ရှင်းပြမယ်အဲဒီနောက်မှာ file နှစ်ဖိုင်ဘောရက်ကလီတောက် extract here နဲ့ဖြည့်ပါပေါ့နော်အဲဖြည့်လို့ရှိရင်သူကထွက်လာလိမ့်မယ်အဲ effects ae effects master premier ဆိုပြီးတော့ file နှစ်ဖိုင်ထွက်လာတယ်ပေါ့နော်အဲ့ဒါလေးတွေကိုဘယ်လိုမျိုး AE ထဲမှာထည့်သုံးမလဲပေါ့နော်အဲ့ဒါလေးတွေဒါဆိုရင်နှစ်ဖိုင်ဖွင့်ပြီးသွားပြီဒီဘက်မှာတစ်ခါလာမယ်ဒီဘက်မှာတစ်ခါလာတဲ့အခါမှာဒါကြတော့အဲ action effects vector react effect ပေါ့နော်အဲ့ဒါလေးကိုကျွန်တော်နောက်မှဖြည့်မယ်ဒီထည့်ကဟာအရင်ဆုံးဖြည့်ချမယ် regulator ပြီးတော့ extract here နဲ့ဖြည့်လိုက်မှာပေါ့နော်အဲ့ဒါလေးကလည်းသူကဖိုင်တွေအများကြီးထွက်လာမှာဖြစ်ပါတယ်အဲ့ဒီထည့်မှာဒီ motion factory setter ဆိုတဲ့ဟာလေးပါလာတယ်အဲ့ဒါကကြတော့ဒီအဲ ZSP Adobe ZSP installation ပေါ့နော် extension ပေါ့နော် Adobe ZSP install extension အဲ့ဒီဒီ motion factory setter ကိုမောင်းဖို့အတွက်သူက ZSP လို့ရေးထားတယ်အဲ့လိုဆိုရင် ZSP ရေးထားတဲ့ .ZSP နဲ့ဟာတွေကိုဆိုရင်ကျွန်တော်တို့ကဒီထည့်ကိုဆွဲထည့်ပေးရမှာနော်ဒါမဲ့ဒီ ZSP installer မရှိတဲ့လူတွေကြတော့နောက်ထပ်နည်းလမ်းတစ်ခုနဲ့တော့ပေးရတာလည်းရှိပါတယ်အဲ့ဒါလေးတွေကိုလည်းကျွန်တော်အဲ့ဒါဟိုဟာအခန်းသင်းရင်သင်တယ်လို့မျိုးကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်ကြက်တာဆိုရင်တော့ကျွန်တော်ဒီနေရာမှာဒီ motion factory setter ကိုကျွန်တော်ဆွဲထည့်လိုက်မှာပေါ့နော်ဆွဲထည့်လိုက်တဲ့အခါမှာသူကတစ်ခါတလေကြာရင်ဒီဟိုဟာဖြစ်တတ်တယ်ဥပမာဆိုပါတော့ဒီမှာဆိုရင်သူကမဝင်ဘူးတိလားနော်အဲမဝင်ရင်ဘယ်လိုမျိုး install လုပ်လို့ရလဲဒီ how to install motion factory for AE ဆိုတဲ့နေရာမှာပေါ့နော်ဒီ motion factory plugin ထဲကနေပြီးတော့ကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် setting လေးတွေရှိတယ်အဲ setting ပေါ့နော် okay နဲ့လိုက်အဲဒါဆိုရင် AE အတွက်ပေါ့နော် AE မှာဆိုရင်ကျွန်တော်ဘာတွေလုပ်ထားလဲဆိုရင်ဒီ motion factory
Dale ပေါ့ no de kaun le ကျွန်တော်ကဒါလေးကိုကျွန်တော်ဒီမှာဆွဲထည့်မယ် AE ထည့်ကိုဆွဲထည့်မယ်ဟောအဲ့လိုမျိုးဆွဲထည့်ရတခါတည်းကြာရင်သူကမရတာတွေပါတယ်ရှိတတ်တယ်အဲ့လိုမျိုးဆိုရင်ကျွန်တော်ကဒီကနေပြီးတော့ဒီ file file ကနေပြီးတော့ open ပေါ့နော် control o နဲ့နေပြီးတော့ထည့်ပစ်လို့ရပါတယ်အဲ့ဒါ control o နဲ့ထည့်မယ်ဆိုရင်ကျွန်တော်ကဘယ်ထည့်ဝင်ရမလဲဆိုတော့ desktop မှာတင်ထားတာပေါ့နော်ကျွန်တော် desktop မှာတင်ထားတယ်ဆိုရင် desktop ကိုရွေးမယ် desktop ရွေးပြီးရင်ဒီ how to install ကိုတော့မယ်How to install? ကဲဒါဆိုရင်အခုကျွန်တော်အဒီနေရာမှာ how to install motion factory ဆိုတာရှိတာပေါ့နော်အဲ့နေရာမှာဒါကတော့ဒီ motion factory plugin ထည့်ဝင်ပေးရမယ်အဲ့နေရာမှာ motion factory ထည့်ကိုထည့်ဝင်ပေးရမှာပေါ့နော်ဒီထည့်ကိုထည့်ဝင်ပေးရမယ်အမရှုပ်ပါနဲ့ကျွန်တော်ကဒါကိုဒီထည့်ကိုထည့်ဖို့အတွက်လုပ်တာဖြစ်ပါတယ် ZSP open ကိုနှိပ်ပါမယ်နော် open ကိုနှိပ်လိုက်တဲ့အခါမှာ you are ready to install motion factory ဒီနေရာမှာ about ဆိုတာ ready ကိုပြောတာဖြစ်ပါတယ် about ဆိုတာ ready မင်းဟာဒီ motion factory 3.2.8 ကို install လုပ်ဖို့အတွက်အသင်းဖြစ်နေပြီပေါ့နော်အဲ့လို့ဆိုရင်ကျွန်တော်ကဒီ software ကို install လုပ်မှာဖြစ်တဲ့အတွက် install ကိုနှိပ်ပါမယ်အကယ်၍ install မလုပ်ဘူးဆိုရင်တော့ cancel ကိုနှိပ်ပေးရမှာဖြစ်ပါတယ် install ကိုထပ်နှိပ်ပါမယ် install ကိုထပ်နှိပ်လို့ရှိရင်ဒီ motion factory setup ကိုသူက install လုပ်နေပြီဖြစ်ပါတယ်installing resume installation motion factory was successfully installed using a direct installation you will find it under windows extension မှာကျွန်တော်တို့ install လုပ်လိုက်တဲ့ motion factory ကိုမင်းတွေ့လိမ့်မယ်ပေါ့နော်အဲ့လိုမျိုးပြောတာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်က close နဲ့နေပြီးတော့ပိတ်ပေးရမှာဖြစ်ပါတယ် close နဲ့ပိတ်မယ်ပိတ်ပြီးရင်ကျွန်တော်ကဒီနေရာမှာဘယ်နှမျိုးရှိလဲဆိုတော့ဒီ motion factory ကအသက်ဝင်သွားတယ်ဒီနေရာမှာဝင်သွားပြီပေါ့နော်အဲပထမတော့ကျွန်တော်မောင်းထားတဲ့ဟာအသက်မဝင်သေးဘူးဒီနေရာမှာဆိုရင်သူကအသက်ဝင်သွားပြီနော်2021ခုနှစ်ထိကိုသူကအသုံးပြုလို့ရတယ်2020ဆိုပေမဲ့ကျွန်တော်အခုအသုံးပြုနေတာ2020သူက2020နဲ့တည့်အတွက်လည်းအသုံးပြုလို့ရပါတယ်အဲပြီးရင်သူက premiere အတွက်လည်းအသုံးပြုလို့ရတယ်။နောက် illustrator တွေအတွက်လည်းအသုံးပြုလို့ရပါတယ်။အဲ့ဒါလေးတွေကိုကျွန်တော်ကဆက်ပြီးတော့ရှင်းပြမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့အခုဒီ motion factory ကိုကျွန်တော် install လုပ်ပြီဆိုတော့ဒါကိုမလိုတော့ဘူးပေါ့နော်။ဒါကိုမလိုတော့ဘူးဆိုရင် delete လုပ်ပါမယ်။အဲဒီ software ကိုပေါ့နော်။ဒါကို delete လုပ်ပါမယ်။ဩပြီးရင်နောက်ထပ်တစ်ခု install လုပ်ပေးရမယ်။ဒီလိုမျိုးacid ပေါ့နော်။ဒီHTML 240241ဆိုတာပါတယ်အဲ့ဒါလေးကို right click ထောက်မယ် right click ထောက်ပြီးတော့ runness administrator နဲ့ run ပါမယ် runness ဒီကောင်လေးကတော့ပိတ်ထားလို့ရပြီပေါ့နော်ဒါကဒီနောက်ထပ်ဒီ motion factory ဆိုတဲ့ဒါ motion factory ဒါလေးတစ်ခုပေါ့နော် welcome to install she wizard for serial number validation ဒါလေးတစ်ခုကို install ထည့်လုပ်မယ်ဆိုရင်next ကိုနှိပ်ပေးရမှာဖြစ်ပါတယ် install ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါ motion factory install she wizard ကို install လုပ်တာဖြစ်ပါတယ်เนาะအဲ့ဒါလေးရော install လုပ်ပေးရတယ်မလုံးမဖြစ်ပေါ့เนาะပြီးမှပဲကျွန်တော်တို့ကနောက်ထပ်ဖိုင်သုံးဒါဆိုရင်ပြီးသွားပြီနော်အဲ installation was successful ဆိုတော့ဟာလေးပေါ့เนาะဒါကျွန်တော်တို့ install လုပ်ပြီးသွားပြီဆိုတော့အကြောင်းပြောတာဖြစ်ပါတယ် finish ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြန်ကျွန်တော်တို့ကဒါကလည်းမလိုတော့ဘူး delete လုပ်လို့ရပြီပေါ့နော် delete လုပ်လို့ရပြီဆိုတော့ဒီ remaining ကိုတော့ကြည့်မယ် remaining ကတော့ကိုဒါဟိုဟာပေါ့နော် install မလုပ်တတ်ဆိုမလုပ်တတ်ဘူးဆိုရင်ဒါဒီမှာဖတ်ပေးရပေါ့နော်အဲကျွန်တော်ကမလိုဘူးဆိုရင် delete လုပ်လို့ရတယ်ကျွန်တော်အတွက်မလိုကျွန်တော်ကဒါတွေကကျွန်တော်တိထားပြီးသားဆိုတော့လေအဲနောက်ထပ်တစ်ခုဒီနေရာမှာဒါ motion factory နော်အဲ့ဒါလေးရယ်နောက်ပြီးတော့ဒီဖက်မှာရောဗားတယ်လိုအပ်တယ်လဲဆိုတော့ဒါလေးတွေရယ်အဲနောက်ထပ်ဒီမှာ file လေးတွေရယ်အဲ့ဒါလေးတွေကတော့ကျွန်တော် install လုပ်စီရမလို့တော့ဒီ Adobe After ဖက်မှာထည့်ပေးရမှာပေါ့နော် Adobe After ဖက်မှာထည့်ပေးရမယ်အဲကဲဒါဆိုရင်တော့အဲ့ဒါကိုအဲလောလောဆယ်ကျွန်တော်ဒီ motion factory ဆိုပြီးတော့ဒီ plugin တစ်ခုရှိတာပေါ့နော်အဲ့ဒီ plugin ကိုကျွန်တော် sorry အဲ့ဒီ project ပေါ့နော် motion factory ဆိုတဲ့ project ကျွန်တော်ကသူ့အတွက်တက်တက်လုပ်ထားပေးတာဖြစ်ပါတယ်အဲ့ဒါကအဲမရှိရင်လည်းပြဿနာမရှိဘူးပေါ့နော်အဲတော့ကြကဲဒါဆိုရင်အခုကျွန်တော်ဒီနေရာမှာ motion factory ဆိုတဲ့ project လေးကိုနှစ်ချက်နှိပ်ပြီးတော့ဖွင့်ပါမယ်ကဲအဲ့နေရာမှာကျွန်တော်တို့ကဒီအဆင်းကိုကြော်ပြီးပြီဆိုရင်နောက်ထပ်ဒီကျန်တဲ့အဆင်းတွေကတော့ကျွန်တော်တို့အတွက်နည်းနည်းလွယ်မယ်လို့ထင်ပါတယ်အဲဘာလို့ဆိုတော့ဒီ JSP installer ကိုတချို့မသိတဲ့လူတွေလည်းရှိပါတယ်
This idea is not in type the project gadget no ada le de ho jino di beta shim now the dimension pa particle ba na particle or adik da me tu a di jino ro da di ro atong pyu shin ne so di ma lop pon pya na no lop pon lok khat tha de pon pon anetha pya pin ne ada a jino ro a di ho lok khat tha da ba no လောက်ခတ်ထားရဆိုအဲ့ဒါဖူပါရှင်မဖြစ်သလိုဖြစ်ပါတယ်ထိုင်လေးတွေမထည့်ရသေးဘူးဒါရှော့ကတ်လေးတွေပဲသူပြထားပေးတာဖြစ်ပါတယ်ဒီဆော့ဝဲမှာသူကရှော့ကတ်ပါလာတဲ့ဟာတွေလောက်ခတ်ထားတဲ့အတွက်ကျွန်တော်တို့ကသုံးလို့မရဘူးပေါ့နော်အဲ့ဒါတွေကိုအဲကဲဒီဖက်မှာအက်ရှင်ပေးတာအက်ရှင်ပေးတာကိုသုံးလို့ရှင်ဒါကတ်တုန်းအဖက်ကတော့သုံးလို့ရပါတယ်ဒီကတ်တုန်းအဖက်ကသုံးလို့မရဘူးသုံးလို့
when I pick bar. I did have the other don't know me at you. Genoadi, Dale, you know, the Yujuma, but no, Yujuma, you know, the Matenta bed. Ada lady, oh, you know, Lobita. Green screen look came with, you know, the Dale, green screen look came with, you know, Brenda Toby, the Tenta bed up your bar, Luada Lude, Atompulo Yam, but no. And the master, Samona Padavidoli, she then, Daria Affair. Now we are Temple is right, she no? Temple College, you know, the Temple don't put the Pine the Sea Compolo, got don't pass it every affair, she there, Temple, she there, but no? Now we are the Pemas, a first setting, she there. Now the Pema, Diga, you know, the Asian Beda Tima, the Ria Patrico, Blumio Tonglo Yamles, Ure Halerio, a Diga Shambiachina, people. Now we are the Glish Male, the Lovabe. The glitch there, don't know Yavila, don't know Yada Halishida, Miada Halishida, P. Don't know Yada Halishida, Miada Halishida, the 3D, 3D glitch there, don't know Miadu, the Anala, don't know Miadu, Shane, don't know Miadu, Gala, Gala, don't know Miao, Digit, don't know Miadu, no, the glitch, Glassy, the glitch, Ozario, glitch, Pedama, Pada, Ayaria, Colo, Tacoma, don't know Miadu, Ada, Balules, Uro, Dua, Balules, Uro, Ua. Fubajam appeared the Lobono. I find you, General Matia de Lopibara. Detail when I lose you, General, detail ma, the Shatter woman, the Shatter when I come at Dilimio, Dilimio Pinem. No, I didn't know Pinem. Ada Lido, General, Fubajam Pion, Bolomio Lomle, Dario Dono Yare. Do I diga, Yiji de Halidre, or Alenzia Lido, do I pay Madon Tao? No, Samo, pay Madon Tao, Temple Gado, Dono Yare, Daman, General, say Anna Mayama. ပါတယ်ကဲဒါဆိုရင်တော့အဲ့ဒါလေးတွေကိုဘယ်လိုမျိုးအင်စတောလုပ်မလဲနောက်ပြီးတော့ဒီဘက်မှာလည်းဒီလိုပါပဲဒီအဲဒီမိုရှင်ဖက်ထရီဒီဘက်မှာလည်းသူကဘာမှတုံးလို့မရသေးဘူးဖြစ်နေတယ်အဲ့လိုဆိုရင်အရင်ဆုံးကျွန်တော်ကဒီအက်ရှင်ဘေတာပေါ့နော်အက်ရှင်ဘေတာအဲ့ဒီအက်ရှင်ဘေတာကိုကျွန်တော်ကဒီနေရာမှာဒီဒါအက်ရှင်ဘေတာပေါ့နော်ဒီအက်ရှင်အဖက်လို့ခေါ်တယ်အက်ရှင်အဖက် Beta, startup pack, you know, the tip, startup pack, you know, the Akuma, Lila, and you go, Mount Mario, the Black in a better video,
ဟိုနားရှုံးမယ်လို့ထင်ပါတယ်เนาะအခုနားရှုံးမယ်လို့ထင်ပါတယ်ခေါင်းကိုက်မယ်လို့ထင်ပါတယ်ဘာရောဆိုတော့ဒါအရင်ကြည့်ပြန်တဲ့ဘလက်ခင်တွေဖြစ်ပါတယ်အများကြီးပေါ့เนาะကျွန်တော်ဒီထက်မှာအများကြီးရှင်းပြပေးတော့တာဖြစ်ပါတယ်အဲ့ဒါတွေကိုအထက်ကထက်ကကြည့်ပါအတခါနားမလဲနှစ်ခါကြည့်ပါနှစ်ခါနားမလဲသုံးခါကြည့်ပါသုံးခါနားမလဲဆယ်ခါလောက်ကြည့်ပါเนาะကဲဒါဆိုရင်တော့အခုကျွန်တော်ဒီထ
dashboard ကို နှိပ်ပေးလိုက်လို့ရှိရင် window လေးတစ်ခုထပ်ကြလာမယ်အဲ့အဲ့လိုမျိုး window မှာဒီကျွန်တော်တို့ကဒါလေးကိုဝင်ပေးရမယ်ဒီ product ကိုဝင်ပေးရမယ် product ကိုဝင်ပေးပြီးမှသူကဒီအခုကျွန်တော်တို့ဒီမှာသုံးလို့မရတဲ့ဥစ္စာတွေဒီမှာ ဒီမှာအဲဒီဘက်မှာအသုံးလို့မရတဲ1/2 1/2 real starter real ကို download လုပ်ခိုင်းတယ်ဒီ starter cartoon ပေါ့နော်အရင်မကြည့်တဲ့ဟာကိုသူက install ပေးလုပ်ထားတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒါနောက်တစ်ခုကဒီ particle beta ပေါ့နော် particle beta မှာ 4 ခုရှိတယ်4ခုမှာ starter ပေါ့နော် starter ကို install လုပ်ပေးပြီးတော့နောက်ထပ် 3 ခုကိုဝယ်ခိုင်းထားတယ်ပေါ့နော်ဒါပြောမယ်ဆိုရင်ဒီ motion picture ကနေပြီးတော့အဲတန်ဖိုးရှိတဲ့အရာတွေကိုရောင်းထားတဲ့ဟာပဲဖြစ်ပါတယ် ကဲဒါဆိုရင်တော့ကျွန်တော်တို့အဲ့ဒီအရာလေးတွေကိုဒီကနေပြီးတော့ install လုပ်ပေးရမယ်အခုဆိုရင်ဒီနေရာမှာဆိုရင်ကျွန်တော်ပြန်ပြီးတော့ရှင်းပြမယ်ကျွန်တော်ဒီနေရာမှာနည်းနည်းထပ်ရှင်းပြမယ်ကဲဒါဆိုရင်တော့အခုဒီမှာမှတ်ထားမှာက ပေးတာဆိုတာအဲ0.2ဖြစ်နေတယ်အဲ့ဒါကို2.2ဖြစ်အောင်လုပ်ပေးရမယ်နောက်ပြီးတော့ height depth ပေါ့နော် 1.2ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့က2.2ဖြစ်အောင်လုပ်ပေးရမယ်အဲ့လိုဆိုရင်ဒါတွေအကုန်လုံးကအသုံးပြုလို့ရမယ်အက်ရှင်ဇက်ကားတွေဖန်တီးလို့ရမယ်နောက်ပြီးတော့ဒီတကယ်ကိုရေးအပြင်လောကမှာကျွန်တော်တို့ဇက်ကားတွေ တကယ်ကိုအသုံးပြုတဲ့နေရာတွေမှာကျွန်တော်တို့ကအသုံးပြုလို့ရတော့မှာဖြစ်ပါတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ကစနစ်တကျလုပ်တတ်ဖို့လိုပါတယ်အဲ့ဒါလေးတွေကိုစနစ်တကျလုပ်တတ်ဖို့လေကျွန်တော်တို့ကအဲတရက်အနေနဲ့မရဘူးနှစ်ရက်အနေနဲ့လည်းမရဘူးကျွန်တော်တို့အကြာကြီးအဲတန်ယူရမှာပေါ့နော်အဲ့လိုဆိုရင်တော့ကျွန်တော်ဒီ Adobe After Effects ကိုလုံးဝသုံးသက်တော့မှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ကျွန်တော်ဒီနေရာနေပြီးတော့ install from Python ဆိုတာရှိပါတယ်။install from Python ကိုနှိပ်လိုက်လို့ရှိရင်အဲဒီနေရာမှာ how to install motion ကျွန်တော် desktop မှာတင်ထားတဲ့ဟာလေးပေါ့နော်။အဲဒီကနေပြီးတော့ရွေးပေးရမှာဖြစ်ပါတယ်။How to install motion picture. Motion picture ထဲမှာကျွန်တော်ကဒီမိုရှင်ဖက်ထရီဘလက်ကင်ပေါ့နော်။မိုရှင်ဖက်ထရီဘလက်ကင်ထဲမှာမိုရှင်ဖက်ထရီထဲကိုဝင်မယ်။အဲ့နေရာမှ
ဒါဆိုရင်အခုအခုဒီထက်ကဒီ glitch ဖြစ်တာပေါ့နော်ဒီ glitch ဖြစ်တာကိုဒီ glitch ဖြစ်တာကိုကျွန်တော်ပထမဆုံး open နဲ့ဖွင့်လိုက်ပါမယ်နော်အဲ glitch ဖြစ်တာကိုကျွန်တော်အရင်ဆုံး open နဲ့ဖွင့်လိုက်လို့ရှိရင်ဒီနေရာမှာ close ဆိုတဲ့ဟာလေးရှိတယ်ဒါဆိုရင် install လုပ်ပြီးတော့ဖြစ်ပါတယ် close နဲ့ပိတ်လိုက်ပါနော် close နဲ့ပိတ်လိုက်လို့ရှိရင်ကျွန်တော်အခုဒီမှာကျွန်တော်တခုပြပေးမယ်
okay close ကို ပြန် လိုက် ပါ ဒါ ဆိုရင် တော့ ဒီ ဒီ file ထဲက ဟာ တွေ အကုန် လုံး ဟာ ကျွန်တော် install လုပ် ပြီး သွား ပြီ ဖြစ် ပါ တယ် 4x4 2x2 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 ဆို ပြီး တော့ အကုန် လုံး install လုပ် ပြီး သွား ပြီ ပေါ့ နော် ပြီး ရင် ကျွန်တော် ဟာ ဘာ လုပ် ရ မလဲ ဆို ရင် ဒါ လေး ကို ပိတ် လို့ ရ ပါ ပြီ ဒါ လေး ကို ပိတ် လိုက် လို့ ရ ရေ ဒါ လေး ကာ လည်း ကျွန်တော် အတွက် အသုံး ပြု လို့ ရ သွား ရေ ဒီ ဘက် ကို လာ လို့ ရ ပြီ ပြီး ရင် ဒီ ဘက် အတွက် ကျွန်တော် install လုပ် မှာ ပေါ့ နော် အခု ကျွန်တော် install လုပ် တဲ့ ဟာ တွေ ကို ဒါ ကို delete လုပ် လိုက် မယ် အဲဒီဘက်က file တစ် file install လုပ်ပြီး သွား ရေ ဆို ရင် နောက်ထပ် ဒီဘက်မှာ ဒီ motion infinity ဆိုတာ ရှိပါတယ် အဲ့ motion infinity မှာလဲ သူက AE အတွက်ရ premiere အတွက်ရ အဲ့ နှစ်ခု လုံး ကို ကျွန်တော် ထည့်ပါမယ် motion infinity ကို ဘယ်မှာ တော့ ထည့်ရလဲ ဆိုတော့ ဒီ motion factory ကို တော့မယ် ဒါလေး ကို လည်း ပိတ် လိုက်မှာ ပေါ့ နော် window ကို တော့ပါမယ် extension motion factory ကို နှိပ်ပါမယ် ဒါ motion factory ဒါ ဒီဘက်မှာ အုပ်စု တစ်စု ဖြစ်ပါတယ် ဒါလေးကိုခဏပြအောင်စောင့်မယ်ပြီးရင်နောက်ထပ်ဒီဘက်မှာ motion factory ကိုရှိပါတယ်အဲ့ဒီဟာလေးကိုကျွန်တော်ကဒီမှာဖွင့်ထားမယ်ဖွင့်ထားပြီးတော့ import ဆိုတာရှိပါတယ် import အဲ့ဒါလေးတွေဒီဟာလေးတွေကိုကျွန်တော်ထည့်ပေးရမယ် ဒီနှစ်ဖိုင်ကိုကျွန်တော်ထည့်မယ် ဒါကို 2018 မထည့်ဘူးတခုထည့်ရင်ရပါပြီနော် premiere အတွက်ပါထည့်မယ် AE အတွက်ပါထည့်မယ် ပြီးရင်ဒီဘက်မှာ motion effects ဆိုတာရှိတယ်နော် effects master ပေါ့နော် အဲ့မှာလေး AE အတွက်ရှိတယ် premiere အတွက်ရှိတယ် အဲ့ဒီ file 4 ဖိုင် ကိုထည့်ပေးရမယ် ဒီဘက်မှာ 2 ဖိုင် ပြီးရင် ဒီဘက်မှာ 2 ဖိုင် ပေါ့နော် အဲ့ 2 ဖိုင် ကိုထည့်မယ် အဲ့ဒါလေးတွေ အကုန်လုံး ထည့်လိုက်မယ် ဒီထည့်ကိုဝင်မယ် import ကိုဝင်မယ် import ကနေပြီးတော့ import folder ကိုနှိပ်မယ် import folder ကိုနှိပ်ပြီးတော့ ကျွန်တော်ကဒီထည့်မှာ ဒီ how to install ဆိုတာ motion factory ထည့်ဝင်မယ် ဝင်ပြီးတော့ how to install motion factory effects ထည့်ဝင်မယ် effects master ee ရ ee ကို အရင်ဆုံး ထည့်ပါမယ် effects master ee ပြီးရင် ကျွန်တော်က effect master premiere ဒါဆိုရင် effect master ee ဆိုတာ ဝင်သွား ပြီ ဖြစ်ပါတယ် import နဲ့ ထည့်ပါမယ် import ကနေပြီးတော့ how to install motion factory ပြီးရင် motion factory effect premiere အတွက်ပါ ကျွန်တော် ထည့်လိုက်ပါမယ် open နဲ့ ထည့်လိုက်ပါမယ် ဒါဆိုရင် premiere အတွက်လည်း ဝင်သွား ပြီ ဖြစ်ပါတယ် သူက file စုစု ပေါင်းက ဘယ်လောက် ရှိလဲ ဆိုတော့ ee မှာ 862 ခု premiere မှာ 698 ခု ရှိပါတယ် ပြီးရင် နောက်ထပ် တစ်ခု သွားပါမယ် import နဲ့ ထည့်ပါမယ် import ကနေပြီးတော့ import folder ဆိုတာ နှိပ်ပါမယ် import folder ကို နှိပ်ပြီးရင် ကျွန်တော်ဒီ how to install how to install motion factory ကို ဝင်ပါမယ် motion factory infinity 2 3 motion graphics ကို ထည့်ဝင်ပါမယ် အဲ့နေရာမှာ file 2 ဖိုင် ရှိပါတယ် file 3 ဖိုင် ရှိတယ် 2018 အတွက်ရ 2019 အတွက်ရ AE မှာ ပေါ့နော် ကျွန်တော်က 2020 ကို သုံးတယ် ဒါပေမဲ့ 2019 ကို 2019 ပဲ ရှိတာ မို့လို့ 2019 ကို ထည့်မယ် okay နှိပ်လိုက် အဲ့လိုဆိုရင် ဒီနေရာမှာ motion infinity 2 for AE CC ပေါ့နော် အဲ့ဒါလေးတစ်ခုရလာမယ် နောက်ပြီးတော့ premiere အတွက် ထည့်မယ် ဒါ AE CC ပေါ့နော် premiere အတွက် တစ်ခု ထည့်မယ် import folder ပြီးရ how to install မှာ ကျွန်တော် motion factory infinity ထည့်ဝင်မယ် ပြီးရ အဲ့နေရာမှာ premiere အတွက်ကို နှိပ်မယ် ဝင်မယ် ဝင်ပြီးတော့ okay နဲ့ဖွင့်ပါမယ် အဲ့ဆိုရင် premiere အတွက် ဒီမှာ ဝင်လာပြီ ဖြစ်ပါတယ် ကြည့်တာဆိုရင်တော့ import နဲ့ နှိပ်လို့ရပါပြီ import မနော် import နဲ့ကျွန်တော် ထည့်ပြီးသွားပြီ ပေါ့နော် နောက်ထပ် effect တွေ effect တွေ အများကြီးရှိပါသေးတယ် ကျွန်တော်တို့ မသိတာတွေလည်း အများကြီးရှိတာ ပေါ့နော် ကြည့်တာဆိုရင်တော့ အခု ဒီနေရာမှာ ကြည့်တာဆိုရင်တော့ အခု ကျွန်တော် ဒီနေရာမှာ ဒီ file လေးတွေကို install လုပ်တာ ပြီးသွားပြီ ပေါ့နော် ဒါဆိုရင် အများကြီး သူ့မှာ folder file တွေ အများကြီးရှိတယ် နော် ဒီမှာဆိုရင် 862 file ဒီမှာဆိုရင် 698 file ရှိတာ ပေါ့နော် နောက် ဒီ file တွေမှာလည်း အများကြီးရှိပါတယ် ဒါ AE ဒါကဘာကို ပြောတာလဲ ဆိုတော့ ဒီ Adobe After Effect ဟာ သမုတ်တရာလောက် ခြေပြန်းတာ ပေါ့နော် အဲ့လောက် ထိ ခြေပြန်းတဲ့ software တခု ဖြစ်ပါတယ် ဒီ Adobe After Effect ကို live version ဇွဲကောင်းဖို့ တော့ လိုပါတယ် မဟုတ်ရင်တော့ Adobe After Effect logout ကို ဝင်လာစရာ မလိုဘူး ပေါ့နော် မဝင်လာပါနဲ့ ပေါ့နော် ဘာကြောင့်ဆိုတော့ အရန်ကို ခြေပြန်းပါ တယ် ဒီနေရာမှာ ဒီ effects master ee ဆိုတဲ့ နေရာမှာ တောင် 862 ဖိုင် ရှိပါတယ် ကျွန်တော်နောက်ထပ်မသိသေးတဲ့ ဟာတွေ အများကြီးရှိတယ် နောက်ပြီးတော့ ဒီနေရာမှာ ဆိုရင် effect တွေ ပေါ့နော် ဒီ effect တွေ အရန်ကို များပါတယ် Adobe After Effect မှာ effect တွေ ဆိုရင် အများကြီး ပေါ့နော် ဒီ file definition စီမှာ effect တွေ ပြောမယ်ဆိုရင် ထောင်နဲ့တောင်းနဲ့ရှိပြီးတော့ရှိပါတယ် effect တွေ အများကြီးရှိပါတယ် နောက်ပြီးတော့အပြင်ကနေပြီးတော့လဲ
ဟိုဟာအဖက်တွေအများကြီးထည့်လို့ရတာဗောနော်အာ Adobe After Effect ဟာသူရဲ့နာမည်နဲ့အမ် light on ကိုအဖက်တွေအများကြီးနဲ့နေပြီးတော့တိစောက်ထားတဲ့ software တစ်ခုလေးဖြစ်ပါတယ်เนาะအဲ့ဒါကြောင့်မလို့ဗောနော် Adobe company ဟာကမ္ဘာမှာရှင်းတာတဲ့ company တစ်ခုဖြစ်နေတာဗောနော်အဲသူ software တွေဟာအရင်ကလူသုံးများတာဗောနော်တက်တာဆိုရင်တော့ကျွန်တော်ကဒီနေရာမှာအာဒီအာနည်းပါပါသုံးပြမှာပေါ့နော်နည်းနည်းပါပါသုံးပြမယ်ဆိုတော့ဘယ်ဟာလဲသုံးရင်ကောင်းမလဲဆိုရင်အဲဒီ smoke ရှိမယ်အဲ energy ရှိမယ် explosion ရှိမယ်ကျွန်တော်ဒီနေရာမှာဒါလေးတွေကိုတင်ထားတယ်အဲအဲ့ဒါလေးတွေကိုလုပ်ပြီးတော့ကျွန်တော်ဒီမှာတင်ထားတာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှစ်လာမယ်အဲဒါမျိုးလေးတွေပေါ့နော်အဲဒါမျိုးလေးတွေဖြစ်ပါတယ်ကဲဒါဆိုရင်နောက်ထပ်ဟာလေးတွေရောအဖက်တွေအများကြီးရှိပါတယ်။ဩဒီနေရာမှာအဲ့ဒါမျိုးမော်နော် fire အဖက်လေးတွေနော်ဒါ action shot ကတွေမှာကျွန်တော်ဒီ green screen ကိုဖျောက်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။အဲနောက်ဒီဖက်မှာဆိုရင်လေယံပေါ့နော်အဲ jet လေယံတိုက်လေယံလေးတွေကိုကျွန်တော်ဒီမှာအဲဖန်တီးထားတာရှိပါတယ်အဲ့လိုမျိုးပေါ့နော်ဒါဆိုရင် green screen ကိုဖျောက်ပြီးတော့ကျွန်တော်ဒီအဲကိုလိုတဲ့နေရာဒီမှာအသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်လည်းတန်းတန်းသလားအများကြီးတင်ပေးသွားမှာဖြစ်ပါတယ်အများကြီးဒီမှာရှိပါသေးတယ်နော်ဒါလေးတွေကိုလည်းယူသုံးလို့ရပါတယ်အဲကျွန်တော်တို့ကဒါ free လုပ်ပေးထားတာဖြစ်ပါတယ်မင်းမင်းတို့အသုံးပြုလို့တဲ့အခါမှာအသုံးပြုလို့ရအောင်ပေါ့နော် video editing တွေလုပ်တဲ့အခါမှာအဲသူများတွေလေ့လာရတာလွယ်ကူအောင်လိုရတာလွယ်ကူအောင်အတွက်အဲလုပ်ပေးထားတာဖြစ်ပါတယ်အဲထောက်မယ်ဆိုရင်တော့ကျွန်တော်တို့ကဒီအဲ 1080p နဲ့ down ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်HD ပေါ့နော် Full HD နဲ့ရရှိလာမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုအများကြီးပေါ့နော်ဒီနေရာမှာ Adobe After Effect နဲ့ပတ်သက်ပြီးတော့လည်းအများကြီးသင်ခင်းစာတွေတင်ထားပေးတာရှိပါတယ်ကိုကိုတိုင်း customize လုပ်လို့နိုင်တဲ့အထည်ပေါ့နော်ကိုကိုတိုင်း action set ကားတွေလုပ်နိုင်တဲ့အထည်ကိုကျွန်တော်ဒီ software နဲ့ပတ်သက်ပြီးတော့နည်းပညာလေးတွေကိုအတန်းအဆုံမျှဝေပေးတော့မှာဖြစ်ပါတယ်အကြောင်းရင်းကကျွန်တော်ဒီ YouTube channel ကိုလုပ်ထားရတဲ့အကြောင်းရင်းကကျွန်တော်စီမှာတင်နေလာမတန်းနိုင်တဲ့ចောင်းသူចောင်းသားတွေအတွက်လုပ်ပေးရတာဖြစ်ပါတယ်အိမ်ကနေပြီးတော့ကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်အဲကျွန်တော်တို့ရဲ့ YouTube channel တခုကို YouTube မှာတောပြီးတော့ Adobe After Effect ကိုလေ့လာခြင်းနဲ့ဆိုရင်တော့အင်္ဂလိပ်လိုပဲရှိမှာရှိပါတယ်မြန်မာလိုကအရင်နေပါတယ်အဲလိုဆိုရင်ကျွန်တော်ကတော့အဲ့ဒီအင်္ဂလိပ်သင်ခန်းစာတွေကိုမြန်မာလိုပြန်ပြီးတော့သင်ခန်းစာတွေလုပ်ပြီးတော့တင်ထားတာပေါ့နော်အကုန်လုံးကမြန်မာလိုပဲတင်ပါတယ်အဲမြန်မာလို onlyပေါ့နော်အများကြီးတင်ထားပါတယ်သင်ခန်းစာတွေကဒီ Adobe After Effect တခုတည်းမဟုတ်ဘူးပေါ့နော် Premiere အတွက်လည်းတင်ထားပါတယ် Playlist တွေကိုဝင်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီသင်ခန်းစာတွေအများကြီးတင်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင် Adobe After Effect အဲဒီမှာဒါဆိုရင် Social Media ဒါဆိုရင် Premiere Pro နော်အများကြီးပေါ့နော်ဒီထည့်ကိုဝင်ကြည့်ပါအဲသင်ခန်းစာကွန်ပျူတာသင်ခန်းစာတွေအများကြီးရှိတာပေါ့နော်အဲ့ဒီထည့်ကနေပြီးတော့ကိုကကိုနိုင်သလောက်လေ့လာပါအကျိုးရှိပါတယ်ကဲဒါဆိုရင်တော့ဒီနေရာမှာနမူနာတစ်ခုလုပ်ပြမယ်ဘယ်ဟာလဲအဆင်ပြေမလဲဆိုတော့ real effect နော် template တခါတလေကျွန်တော်တို့ဆက်အားမနိုင်လို့ရှိရင်တော့ဒီဂျင်းတော့တာတွေပါတယ်ရှိတတ်တယ်နော်ကဲဒါဆိုရင်အဲ့နေရာမှာကျွန်တော်ဒီ banner ဆုပ်လိုက်မယ်ဒီဖက်တင်မှာလဲဒီ a ဒီထည့်မှာလဲအများကြီးရှိတာပေါ့နော်ဒီcommit title တို့ပါတို့ပေါ့နော်ဒီထည့်ကို title ဝင်လိုက်လို့ရှိရင် title လေးတွေကလည်းအများကြီးရှိတယ်အဲ့ထည့်ကမင်းမင်းတို့ဘယ် title ကိုကြိုင်နှက်သက်လဲမင်းမင်းတို့ကဘာကိုသုံးချင်လဲဒီ video ကလေးတွေကိုသုံးချင်တယ်ဆိုရင်ကိုကယူသုံးယူပဲပေါ့နော်အရင်ကဘာဖြစ်လဲဆိုရင်ဒီဟိုဟာဖြစ်တယ်ဥမာဒါလေးတစ်ခုသုံးမယ်အဲဒါလေးတစ်ခုသုံးမယ်ဆိုရင်ဒါလေးကိုယူလိုက်ပေါ့နော်အဲနှစ်ချက်နှိပ်လိုက်ပါနှစ်ချက်နှိပ်လိုက်လို့ရှိရင်ဒီကဒီထည့်ကိုဝင်လာပြီလေးမျိုးပေါ့နော်အဲ commit title 22ဆိုပြီးတော့ဝင်လာမယ်အဲ့ဒီကိုဖွင့်လိုက်ဒီ commit title 22ဆိုတဲ့ composition ကို double click နှိပ်လိုက်เนาะသူရဲ့ဒီ resolution က1920 ဖြစ်ပါတယ်ကြည့်တာဆိုရင်တော့အခုဒီနေရာမှာဒါလည်းရရှိလာပြီပေါ့เนาะ marble commit ဆိုတာဟာလေပေါ့เนาะအဲ့ဒါလေးကိုကျွန်တော်ကဒီမျိုးတော့ဒီ half နဲ့နေပြီးတော့ blade ကြည့်ပါမယ်blade ကြည့်တဲ့အခါမှာဒီလိုမျိုးသူကအဲဒါမျိုးလေးတွေပေါ့နော်အဲ့ဒါကကြတော့ဒီကျွန်တော် install လုပ်ထားတာရေအများကြီးဖြစ်နေပြီမလို့သူကလေးတာဖြစ်ပါတယ်အဲ့ဒါ quarter နဲ့လုပ်ပါမယ် quarter နဲ့လုပ်တဲ့အခါမှာကြတော့နည်းနည်းဆက်
Now tap video map and listen to Yabame. Along bye bye.